အားလုံးပဲမင်္ဂလာပါရှင်ကျမရဲ့ချစ်မိတ်ဆွေများအတွက်အသီးနယ်များထဲမှာစားလို့ကောင်းဆုံးအသီးတစ်မျိုးနဲ့မိတ်ဆက်ပေးပါစေရှင်အသီးမာတရဲ့သားမောင်ဝက်ရွက်မှာလက်ဖက်ဆိုတဲ့မြန်မာဆိုရိုးစကားအတိုင်းအသီးထဲမှာစားလို့ကောင်းဆုံးကတရဲ့သီးပါရှင်တရက်ပေမျိုးပေါင်း400ကျော်ရှိပြီးအများစုကတော့နွေရာသီမှာအသီးတိတက်ကြပါတယ်။ကျမတို့မြန်မာနိုင်ငံမှာတရက်သီးမျိုးစားအများကြီးရှိပါတယ်ရှင်။စိုက်ပျိုးတဲ့ဒေသတရက်သီးထွက်ရှိရာနေမြေနဲ့တရက်သီးမျိုးအရွယ်အစားအလုံးပုံတရံပေါ်မူတည်ပြီးခေါ်ဝေါ်မျိုးမျိုးကွဲပြားကြပါတယ်။တရက်ပေဟာအမြင့်ပေ115ပေမှာ132ပေအထိရှိနိုင်ပြီးမြင့်ရှည်ပေမျိုးစားဖြစ်ပါတယ်။တရက်ပင်ရဲ့အရွက်ဟာနှုတ်စဉ်ခါမှာပန်းနုရောင်တန်းတဲ့လေမော်ရောင်ရှိပြီးတဖြည်းဖြည်းအနီရောင်ကနေနောက်ပိုင်းအစိမ်းရောင်ကိုပြောင်းလဲသွားတတ်ပါတယ်။တရက်အဖူးပွင့်တွေကိုမြန်မာနိုင်ငံမှာတော့တို့စရာအဖြစ်စားသုံးလေးရှိပါတယ်။မက်စလာလောက်မှာတော့တို့စားနိုင်တဲ့အရွယ်တရက်သီးကင်းများရရှိပါပြီ။တရက်သီးများမဲ့လာလျင်အသီးခုများလှပစွာဝင်းဝါလာပြီးအနက်များလည်းမှွေးကြိုင်လာပါတယ်။တရက်သီးမဲ့များကိုဧပြီလမှဇွန်လတိုင်အောင်စားကြရပါတယ်။တရက်သီးမဲ့ရဲ့အတွင်းသားဟာဝင်းဝါပြီးပျော့အိနေတဲ့အဲ့ဒီအတွင်းသားကတော့ချိုရည်တဲ့အရသာနဲ့ချိုမွေးနေတတ်ပါတယ်။တရက်သီးကစားတဲ့အခါအနက်ရောရတာပါပြည့်စုံသလိုအမြင့်တက်များစွာပါဝင်တာကြောင့်ကျန်းမာရေးအတွက်လည်းကောင်းမွန်တဲ့အသီးပါ။တရက်သီးကိုအသီးများရဲ့ဘရင်လို့တင်စားခေါ်ဆိုကြပြီးမြန်မာနိုင်ငံလုံးမှာရှိတဲ့အိမ်တိုင်းလူလုံးမှာစိုက်ပျိုးကြပါတယ်။မြန်မာတွေတရက်သီးစားသုံးပုံကလည်းမျိုးမျိုးရှိကြပါတယ်။အသီးကြီးပဲဒီတိုင်းတက်တက်စားကြသလိုတရက်သီးဖြော်ရည်တရက်သီးဒိန်ညင်တရက်သီးကိတ်တရက်သီးပူတင်တရက်သီးရေခဲပုံစသဖြင့်စားသုံးလေးရှိကြပါတယ်။ဒါအပြင်တရက်သီးကိုထမင်းကောင်းညင်းစတာတွေနဲ့လည်းတွက်ဖက်ရည်စားလေးရှိကြပါတယ်။တရက်သီးအစိမ့်ဆိုရင်ငပိရည်နဲ့တို့စရာအဖြစ်စားသုံးသလိုချင်ပေါင်းဖြစ်လဲငရုတ်သီးငမြရည်တို့နဲ့လည်းချင်းချင်းဆက်ဆက်လေးလှုပ်ရှားလေးရှိကြပါတယ်။တရက်သီးအစိမ့်ကိုမှတရက်ချင်းတရက်ပြားတရက်သီးစားရည်စိမ့်တရက်သီးတနက်စသဖြင့်တရက်သီးကိုအချင်းတဲပြီးမျိုးမျိုးစားကြပါသေးတယ်။တရက်သီးဟာအသားရည်အလှပအတွက်ကောင်းမွန်စေသလိုကျန်းမာရေးအတွက်လည်းအများကြီးအထောက်အကူပြုပါတယ်။တရက်သီးတစ်ပကံမှာဗီတာမင်စီထက်60 မီလီဂရမ်ပါဝင်ပါတယ်။ကျန်းမာရေးအတွက်ကောင်းကျိုးတွေကဒါတင်မကပါဘူးရှင်။တခြားဗီတာမင်တွေနဲ့သတ္တုဓာတ်တွေလည်းအများကြီးပါပါသေးတယ်။ဗီတာမင် A ဓာတ်၊ပိုတက်ဆီယမ်နဲ့ဖောလစ်အက်ဆစ်တို့အပြင်အမြင့်ဓာတ်လည်းပါဝင်ပါတယ်ရှင်။ဒါကြောင့်မလို့တရက်သီးကိုစားလို့စိုးရိမ်စရာမလိုပဲစိတ်ချလက်ချစားသုံးနိုင်ပါတယ်ရှင်။